ယာယရဏတရားယရဏသံဃာယရဏဆရာသမားတို့အားယုသိမြန်တို့လက်ဆုံးမိုး၍ရှိခိုးမူသောဘုမြမန်းလျောကရောကြရသောပူဇွန်တာပနာမစေရဏန္တရာပညာဝိရိယတို့ကြောင့်မိမိတို့အလိုရှိရာတောင့်တအားသောမောမတိအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခတ်သိင်ကင်းခြင်းရာပြသောနိဗ္ဗာန်သို့၎င်း1500ကိလေသာတို့၏ချုပ်ရာငြိမ်းရာသင်ရာပြသောနိဗ္ဗာန်သို့၎င်းမိမိတို့အာထုံဆဲပြတော်ဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေသူပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ။မူလနှစ်ပြဆိုကြပါရှင်တော်မြတ်ဘုရားအားပနာယုချုလက်ဆုံးမိုး၍ရှ िख ုခိုက်ပြီးဘုရားသားတော်ရစေဖြစ်သွားတော်မူသောယေຊုတော်ရှင်အကမဟာပန္ဒိတမဟုတ်ဆရာတော်ဘုရားကြီးယေຊုတော်ဂုံတော်ညာတော်တို့ကိုအမြဲတာဝရဥဒိတ်မှာထားပြီးဆရာတော်ဘုရားကြီးမှပြိရကသုံးပုံကိုမွေနောက်ကြောင့်အနှစ်သာထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းကဘုရားအာဘော်ကြသောမဟောကြားသွားရမှုတဲ့ဥပါနေတရားအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျူးသာထားသလောက်ညာရောက်သလောက်ကိုတရားဓမ္မတွေအကျေသိပြုသွားပါမယ်။ငါသည်မဟုတ်ချတရားမည်သုံးတော့ပွားကြပါ ချသည်ရမည်အချိန်ပိုင်းသာလိုတော်သည်အသေးမဥမီညာဥမတော်တော်မည်ကဲအသေးမဥကညာဥတဲ့တရားလေးတွေအချိန်ရှိခဲ့သားလဲကြရအောင်ဒီနေ့1380ခုနှစ်နှစ်တော်လာပြီအဲနေုံလာပြီကြောခုနှစ်ရက်နေ့ဆရာတရားသကောင်းဘုရားလည်း3ရက်မြောက်လာတဲ့နေ့နာနာပိုင်းတရားဗုဒ္ဓဘာသာနာရဲ့ရည်ရွယ်ချက်ပန်းတွေကနိဗ္ဗာန်ဆိုတာပဋိသင်္ေနေခြင်းခင်ရနိဗ္ဗာန်ဘို့ဟိုခြင်းခင်ရနိဗ္ဗာန်ဘို့နာခြင်းခင်ရနိဗ္ဗာန်ဘို့မတရားမပြီးနိဗ္ဗာန်ဒါကနိဗ္ဗာန်ကြောင့်တရားလေမဲ့ခင်အချင်းတစ်မျိုးတည်းပဲရှိတယ်သို့သောမဲ့ခင်ချင်းရှိပေမဲ့လေနိဗ္ဗာန်ကိုတည်းရဲ့သွားလို့မရောက်နိုင်ဘူးဘာဖြစ်လို့နိဗ္ဗာန်ကိုသစ္စာဖွဲ့ရင်និရောဓသစ္စာနိဗ္ဗာန်ကိုသစ္စာဖွဲ့ရင်နိရောဓသစ္စာမမြင်အောင်ဒုက္ခသစ္စာကကွဲထားတယ်ဒုက္ခသစ္စာကွဲထားတယ်ဒါကဒုက္ခသစ္စာမမြင်အောင်ခန္ဓာကကွဲထားတယ်ဒါကခန္ဓာမမြင်အောင်ဒိဋ္ဌိကကွဲထားတယ်တို့တွေဒီအကွဲတွေတခုချင်းဖယ်ရှားပြီးဒီကလာညာခီးသွားကြမှာအခုဒီဒိဋ္ဌိဖြုံနေသေးရလဲခန္ဓာပဋိစ္စသုံးပါးတုံသင်ပြတာနီးမလွယ်ချာမရှိဘူးဒီခန္ဓာပဋိသတ်ဆိုမှာတုံသင်ပြသနေတာဒီမေတ္တာဘုရားအပေလေးပါတွန့်ချရတဲ့ဒိဋ္ဌိကိုဖယ်ရှားပေးနေတာဒီလိုပေါ့ပေါက်တာပါဒါပြင်ပဋိသတ်ဆိုမှာကိုတလောက်ချင်းမြင့်မြင့်ခန္ဓာသင်ပြနေတာဒီဘာကိုဖယ်ရှားပေးနေတယ်လဲဒီလိုဖယ်ရှားပေးတာဒိဋ္ဌိဖယ်ရှားပေးတဲ့တော့ဉာဏ်အောက်မှာခန္ဓာကြီးရောက်မလာဘူးလားအဲ့ဒီခန္ဓာကြီးကိုဝိပဿနာနဲ့အာယုံပြုရှုရမှာဝိပဿနာညာအာယုံပြုရှုရတဲ့ရုပ်နာခန္ဓာမှလို့အခြားမရှိသို့သောရှုရမှာခန္ဓာဆိုပေမဲ့ခန္ဓာရှုလို့ခန္ဓာမတွေ့ရဘူးခန္ဓာရဲ့အတွင်းသားဖြစ်ပျက်မျိုးအထုတ်နိုင်ပါမှာဒီလိုတွေဖြစ်ပျက်မမြင်တဲ့ခန္ဓာကွဲနေသလိုဖြစ်ပျက်မြင်ခန္ဓာအကွဲပြောက်သွားပြီဒီလိုတွေဒါမှမဟုတ်တရားတွေ့တယ်တရားတွေ့ဆိုတာဖြစ်ပျက်တွေ့မှတရားတွေ့တာ
โอ้เดชัวอย่างเส้นนี้ดูได้ไหมอดุบาลีดูได้ไหมอะไรตั้งท่านนี่ไม่ดีวิปัสสนาเสมอวิปัสสนาเด็กอ่ะเบี้ยมีมาวิปัสสนาถ้าเราเตรียมด้วยพิเศษด้วยเตรียมด้วยเราแบบถ้ามาพิเศษมีเอาอยู่ยาถาบูดานี่พิเศษเดี๋ยวมองเอาอยู่ในวินัยนี่ไอ้ที่พิเศษที่ส่งเอาอยู่โอ้พิเศษที่ส่งเอาไม่พิเศษไม่พิเศษในบางอย่างใจมาโอ้อารามนี่กับอะไรตัวเดบัดีมันยังพิเศษมาโอ้ดีนี่เนี่ยยังคิดว่าจะมาตุลีเดบ่าวถ้าบ้าแต่เป็นพระเจ้ามาปฏิทินบากุแต่เราจีรจิตเป็นพระนี่ทะเลตัวแต่พอปั๊บเสียงลูกแต่พอจีรจิตมากุเสียรบอุบาลีเดียทุจริตอะไรดีปฏิทินมาดีอายุมุ่งเน้นละกันท่าบีกาลาดีสวายบุญนั่นเองเลยเสียรบยี่สิ่งเป็นท่ากันละโอ้ทุกข์ทุกข์อารมณ์อะมั่งมีมาเดบิลงเปล่ากันทรายจะกับอุทุงยันตัวละตัวนี้บีกาลาเอ้ท่าอยู่ยี่บีอาระเสียรบยี่จะปงสามยาบีอุทุงยังยี่บีอาระตูดีอะไรมาบาละเว่ยมองทุ่งเงินดูเล่าหนีบาเลยน้าวยาดาลิบิวายยามาบาคู่เราคู่สาวเลยที่คู่จีจ้าเดลูรีน้าวสาวสาวเลยที่อะไรที่หากันเนเน่ยีระมาหนีเลยที่หากันยักคู่พิเศษยักคู่พิเศษไปสู่บังกาลาที่จะยี่ยมาเดลูยักคู่พิเศษไปสู่บังกาลาเล่นจะบอกกันยี่ยมาที่หาเดียยี่ระเลยน้าวไปสู่บังจูดลวะที่จะยี่ลามาทุกข์อดิษฐานยันลามาที่อะไรไม่ถูกตมุริยาดิษฐานที่อภิสุบันอาจารย์ดลวะตุลามาตั้งราเลนี่เดบุญญาเรขานาพิเศษงูตุลุรีเอราติชัวอามนาชามาจูปฏิสุบันเดียร์วายมหุบาวเบียวเรบุกว่าเบียวบุกดีเรนน้อตุลุรีดารอเปลุเบโอเมลุเรบุกุระเบียวบีเมเลดีปฏิสุบันเซนจิบาเบนเดพยาพิโยตงนามิชิวาบูพยายามเรื่อยๆปิวปีกาละพยายามพิการนี่มาอู้ว่าอันนู้นลงไปดิลงเซนียาได้ดีปฏิสมบัติยาเว่ยพยายามพิการมันละดีปฏิสมบัติยาอยู่อันนู้นลงไปดิลงเซนียาละพยายามอย่างจะมาลาเว่ยตุลุรีดับเองปุรุษังกฤษยาลมยาวเสบีดีกาละอริยาสังตัลลังจีนัยเนี่ยนี่ยาเรามาเป็นดีปฏิสมบัติยาลุยจ้าดงตัวปฏิสดามุปฏิสมบัติมาเดียดีดีข้านาปฏิสตุมบกสุดาละเนาะข้านับปฏิทินสมมติสุราราพงศ์นรกายดาวมีคู่รับยานมุตวาชาวาบีแต่ดูชีติอารมยาจีพงศ์นิโกไม่บูเรอุตุมนารูเรทีปฏิทินสมมติยาหอมกุบยมกุบาริหอนิยาเดเรเดตู้หอบาสินสังฆมณีตาลาบหอลุหอเดียชีเรเดตุลุรีสิอารูดาข้านับเดเวรูหอราข้านับปฏิทินสมมติข้านับเลนยูรูหอนิยาลุอวิชาเดลูเนสข้านับบอลุหอเลพิเดลุหอลุมกุบหอลุข้านับปฏิทินโรกาปุรุษินุขานาพิจารณาเบื้องใหญ่ดีกว่ากงกงข้าในนามูระเดลูรีปุรุษินุอภิโกหอนิโรตัวอะไรง่าจีหอนิระโอเดียวกันเลยง่าลาลูหอระเดง่าจีหอระที่เนี่ยเดลูรีมั่วเบามันรปฏิสัมบัติละขานาพิจารณาปุรุษินุพิจารณาเบื้องเนี่ยปุรุษินุโรกาอภิเนตกว่าตัดเดาโรปุรุษินุขอระกูอภิมกินนี่เดอภิเนตกว่าตัดเดาโรปุรุษินุขอระอภิกินตัวโรอริยาพิจารณาบีโบเดลูรีเดมอภิมกินเนี่ยบอกว่ามาลมยาวอยู่อภิกินเนี่ยอริยสังฆะเตล่าเนี่ยชูซาจะไปจ้าบ้าก็เปล่าจังเนาะทีนี้อ่ะอจ้องเนาะเนเนส่งตัวไปอจูดิเนเนพอทุจาตุเออเย็นเนี่ยជីပြီးတော့มาဘုံညာဟောနေရတယ်อวิธาဆိုတာဘာမသိတယ်တရားတယ်လေသံသီးတရားပါဟုတ်ပြီအရိခန္ဓာငါးပါးယုံနာတရားကြီးကိုအိုရနာတသိတတ်တယ်ဖြစ်တတ်ပြတတ်တယ်ဒုက္ခသစ္စာပါပဲလို့မသိကြတာကဝိသာဒီသစ္စာမသိတဲ့ဝိသာရှင်ပါရီအာတို့ပါလေပြုမြင်မှုသင်္ခါရအာတို့ဒီပြုမြင်မှုသင်္ခါရပါကြောင့်အာတို့ပါလေသစ္စာမသိတဲ့ဝိသာရှင်ပြုမြင်မှုသင်္ခါရအာတို့ဒီကြောင့်ကြိုးစပါဝိသာပြည်စရာသင်္ခါရသင်္ခါရအာတို့ရင်ပါရီကြိုးပေးတယ်လေခန္ဓာငါးပါးယုံနာတရားအကျိုးပေးသည်ခန္ဓာငါးပါးယုံနာတရားဘဲအတွက်ကြောင့်ကျိုးပေးရပါလေပြည့်ပြင်းမှုသင်္ခါရအာရုံလိုပြည့်ပြင်းမှုသင်္ခါရပါကြောင့်အာရုံပါလေဒါပေသစ္စာမသိတဲ့ဝိသာရှင်ပြည့်ပြင်းမှုသင်္ခါရအာရုံသည်ပြည့်ပြင်းမှုသင်္ခါရအာရုံကြောင့်ခန္ဓာငါးပါးယုံနာတရားအကျိုးပေးသည်ကြောင့်ကျိုးစပါအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယခန္ဓာငါးပါးမိဂုံးလေးတွေပြေပါခန္ဓာငါးပါးယုံနာတရားတိတိကြပြန်မှာကဖန်ဆင်းလာအ
Avaita Tenghara ka Pithirala. Khana Gapa Yauna Diyati Tukho Yene ka Phandinala. Avaita Tenghara ka Pithirala. Khana Gapa Yauna Diyati Alulu Balagala. Avaita Tenghara ka Pithirala. Khana Gapa Yauna Diyati Pithirala Dejaumani Bidhuribale. Avaita Tenghara di Bhavu Pithirala Dejaumamale. We can't up your Amandia Bazimale. We dig it out in it, Dandia, Dini, Sepiva. Away that in Hara, Pidida, Dinadrua, Rula, Kanangavala. Away that in Hara, Pidida, Yamai Marula, Kanangavala. Away that in Hara, Pidida, the Boga, Dadua, Kanangavala. Away that in Hara, Pidida, Kanangava, Yuna, the Adama, Yamai Mapoga, Dadua, Madrua, Babala. Kana pujir ma bhu gudarwa ngadruva yaujami ma ma bharadva jara bari dibyo. Tagari dibyo. Kana pujao nyanshengra bhasen. Kana pujao na kana pujao na liyara di bhabyo yi bhasen ni bhali. Tagari lebyo da viti gudar le sene tali matava. Taka vita ten khara bhobya. เออลุงเลยปิตุฎิกาลาก็อะไรอวิชชาติงคาระก็ไอ้เจ้าเนี่ยน่ะบ่อัธุกุโลอัธุกะจะนี่คุปิเสปิตุบังกาลมาปิตุบังเจตุโลอะเพียงขันธ์5ยุ่งน่ะเนี่ยอโจไปเลยสุญญะก็เลยปิตุบังขันธ์5เบกาสะวิญญาณก็สะเลยเบยาสะเลยปฏิฏันเนี่ยวิญญาณก็สะเลยบ่เปียหุบล่ะถ้าเพียงที่ปฏิฏันเนี่ยวิญญาณมาเนี่ยผิดแต่เด็ดๆทุกข์ก็ติดตาบ่ล่ะไม่ติดกาละก็อวิชชา เออเทศามิตรอวิชชาญญ์ปิ่มมุติงคาระอารุติปิ่มมุติงคาระอัธุญญ์ปริฏฐานิวิญญ์บ่ดิเจ้าอยู่เสร็จจีบอวิชชาปิเสยติงคาระปิเสยวิญญาณน่ะปริฏฐานิวิญญ์บ่บาริยะมะเลยนั่นนี่ยุคติยะมะยุคปนปะนะปะตะบายะมะเลยตรุยุคปะตะบานังค์4บาปะทุริมะบาเลยตรุโยเวรณะติญญาติงคาระวิญญ์ เวรณาติญญาติงคาระวิญญ์นานเลยบาดูก็บ่านานบ่ไม่เอาล่ะอายุชีอะตุญุตตะตะตะบอชิโลนานโลขอดีอายุชีอะตุญุตตะตะตะบอชิโลนานโลขอดีพ่อเจ้ามานานโลขอบาเลยอายุชีอะตุญุตตะตะบอชิโลนานโลขอดีพ่อเปลี่ยนตะตะตะบอชิโลนานโลขอดีท่านจิบ่อเมยไม่เป็ดพ่อเปลี่ยนน่ะเบตอนนี้เอลาบะมีปูดว่าปูลาบะมีนวยลาบะมียอดว่าบะมียาลาบะมีไก่แค่ลาบะมีทุ่งจีนลาบะมี ผ่องเปลี่ยนนี่ล่ะผ่องเปลี่ยนได้แล้วเมียได้มีแต่မျိုးได้ผ่องเปลี่ยนน่ะมันหมดล่ะเว้ยอัตติติမျိုးผ่องเปลี่ยนยังอะยินติမျိုးผ่องเปลี่ยนน่ะไม่ရှိတော့ဘူးအတ္တိတမျိုးผ่องเปลี่ยนน่ะတွေ့ရင်အယင်တမျိုးผ่องเปลี่ยนน่ะမရှိတော့ဘူးမမြဲတယ်သဘောကြီးပြနေတာပဲမျိုးผ่องเปลี่ยนတဲ့သဘောကြီးလို့ရုပ်လို့ခေါ်သည်အာယုရှိရညွတ်တဲ့သဘောကြီးလို့နားလို့ခေါ်သည်သွားကျင်နာကနန်းသွားတာကယုတ်သွားကျင်နာကနန
Eri nanyu dia di de. Betul jang ya rabale. Adi dana winyin jang. Ba jang ya rabale. Adi dana winyin bale ya bale. Nanyu betul jang ya bale. Adi dana winyin ba jang bawa le. Kyubji mutin garaba jang adu bale. Doga tapi lau tu ni de no. Tapi hari naik dia mana? Pecah pecah dia. Tukar di sana belum. Di kara kah? Wajda. Tapi di sana dia wajda. Jadi biar muda ngara adu di. Biar muda ngara adu yang beri dana ni wajib bodi. Beri dana ni yang naik dia di jauh jauh sebab wajda bezia. Dengkara bezia. Wenyana wenyana bezia. Nama rumah ay naik dia mana betul siapa le? Talairanau saga saairanalu kore. Saga. ตาลายรณะสากะสะอายรณะโลกอเรพุทธะอธิเบียนเลยโดตันตระ6เดียะชอบบาอธิเบียนเลยโดตันตระ6เดียะชอบบาตันตระ6เดียะชอบบาตีกุรีเปาะบาเซญเยสีนานะคะเลยาโกเซติโลรีสาละเปาะละสะกายรณะโดดายรณะกานายรณะทีวายรณะกายรณะมนายรณะติโลรี
တန္တရာချက်တဲ့တရား6ပါးတန္တရာချက်တဲ့တရား6ပါးသာကဘယ်လိုဆိုသာအာရဏပြောကြည့်တာသာအာရဏသဝိဒေသနာရင်းမှာဘယ်လိုရေးပြထားသာအာရဏပြန်ပြောပါတာလာရဏကိုသာကဘယ်လိုဆိုသာအာရဏသာအာရဏအဓိပ္ပာယ်ပြန်လိုက်တော့တန္တရာချက်တဲ့တရား6ပါးတန္တရာချက်တဲ့တရား6ပါးတရားကိုယ်ပြောပါဆိုရင်မျက်စိနားနှာခေါင်းလျာကိုယ်စိတ်ဟုတ်ပြီပြန်ပြောမယ်မျက်စိနားနှာခေါင်းလျာကိုယ်စိတ်ဆိုတာသည်တန္တရာချက်တဲ့တရား6ပါးတန္တရာချက်တဲ့တရား6ပါးစာကဘယ်လိုဆိုစာအာရဏစဝိုင်းဒေသနာရင်းကဘယ်လိုရေးပြတာအဲ့ဒီတာလရဏဘယ်မှာရှိပါလိမ့်နာယုတ်မှာရှိသည်နာယုတ်ဘာတိကြောင့်ရပါလိမ့်ပရိသနေဝိညာပရိသနေဝိညာဘာကြောင့်ဘောပါလိပြုပြင်မှုသင်္ခါရအလိုပြုပြင်မှုသင်္ခါရဘာကြောင့်အတုဘာလိဟုတ်တယ်ဟောဒီတရဏ6ပါးကိုဖြစ်တတ်ပြည့်တတ်တဲ့ဒုက္ခသစ္စာဘာဘလို့မသိကြတာကအဝိဇ္ဇာပြစ်သစ္စာမသိတဲ့အဝိဇ္ဇာကြီးပြုပြင်မှုသင်္ခါရအတုသည်ပြုပြင်မှုသင်္ခါရအထုညာပရိသနေဝိညာဘောသည်ပရိသနေဝိညာနာယောယသည်နာယောမတရဏရှိသည်ကြောင်းကျိုးစပါအဝိဇ္ဇာပိစယသင်္ခါရသင်္ခါရပိစယဝိညာဏဝိညာဏပိစယနာမရူပနာမရူပပိစယသာလယတနံအဲ့သာလရဏကြောင့်ဘုသူဘောပါလေတွေ့တိမူဖတ်ဘောသည်ဘုသူဘောပါလေဖတ်တာဆိုတာတွေ့ထိတာကိုဖတ်တာလို့ခေါ်တယ်နော်ဖတ်တာကအာယုံ6ပါးနဲ့ဓဝရ6ပါးနဲ့အာယုံ6ပါးထိတွေ့ပြီနာဖတ်တာဘုံပြတာမြင်ညာလားမြင်အောင်ဘုရားဆက်သွယ်ပြီဖတ်တာကထိတွေ့ဆက်သွယ်ပြုပြင်ပြီးနေတာဘုံပြောတာကြာကြာလားကြာပါပါခင်ဗျားတို့နားအကြည့်ပတ်သားတဲ့နဲ့ဘုံကြီးစအတန်းတဲ့ထိတွေ့ပေးတာဖတ်သားဟုတ်ပလားဒီလိုအောင်မိတာပါအနန်လေးပါလေရနေလဲဖတ်သားကဆက်သွယ်ပေးလို့ဟုတ်ပလားလျှောက်ပေါ်မှာစားပြားလေးရောက်တော့ရတာမျိုးဆိုပေါ်လာတဲ့ဖတ်သားကဆက်သွယ်ပေးလို့ရလို့ရမှန်းသီးတဲ့နားလို့နားမှန်းသီးတဲ့ဖတ်သားကဆက်သွယ်ပေးနေလို့ဒီလိုတွေဓမ္မအောင်နဲ့မနှောတော်ရနဲ့ဆက်သွယ်ပေးနေတဲ့ဖတ်သားနောက်တကဒီဘဲဘဲလေဝါဒမှာအတန်ပါပါလားညာဘက်လဝါရမအတန်ပါပါလားဘေးထဲမှာအတန်မှာပါတဲ့လဝါနှုတ်ဖတ်တာကဆက်သွယ်ပြီးတဲ့ကံဘာပေါ်လာလဲဒီအတန်လူလူပေါ်လာဖတ်တာကဆက်သွယ်ပြုပြင်ပြီးလို့ပေါ်ရသလားဘယ်လိုမေးဒါပါအဲ့ဒါကြီးလို့ရှင်ဆရာတော်ဘိအနဲ့အဓိပ္ပာယ်ဖွင့်ပေါ်တော်မူတဲ့ဖတ်တာရဲ့အဓိပ္ပာယ်လေးတာလေလူတယောက်ကားတဲ့ကိုနားမှာတန်မြာကြီးနဲ့စားနေတို့တို့တော့မရင်ရှိစားနေတာဘေးကနေတော့ဘယ်လိုနေမလဲအဲ့ဒါဖတ်တာတဲ့ဖတ်တာတတ်တည်တဲ့ဒီလိုဒီနောက်တယောက်ကကိုနားမှာဝါကြောတစ်ခုလာတော့တရှိရှိနဲ့ပုတ်နေပဲဆိုရင်ဘယ်လိုနေမလဲဘေးရဝါကြည့်နေမှာအဲ့ဒါဖတ်တာတဲ့နောက်ကဟိုးအမတန်မြင့်တဲ့တစ်ပင်ထိပ်ဖျားမှာခိုင်းသေးလေးအဖျားတောင်တက်နေတာအပေါ်တက်တဲ့လွယ်တက်နေအောက်ကကြီးတဲ့လွယ်ရင်တုံးနေတာတဲ့အဲ့ဒါလည်းဖတ်တာတဲ့ဟုတ်ပလားအမတန်မတ်စောက်တဲ့ကြောက်ကဘာနာသွားလို့ရင်ခင်ဗျားတို့ဟိုအကြိုင်းမဟုတ်ဘူးမှာရှေ့ကိုတော်တော်တိုးပြီးတော့ကြည့်ရရလားကြည့်ပြောမှာမတ်တော့မှန်သည်အ내ကြီးမှန်းနေနောက်ပြန်ဆုပ်လာတာဖသတဲ့ဒီလိုဒီပฏิလောမဒေသနာကြီးအဲဖသကိုတခန္တနာဟောယူရတယ်နော်မျိုးလုံးဖသရဲ့ကြည်ကျေပုံနေနာဖသရဲ့ကြည်ကျေပုံနေနှာခေါင်းဖသကြည်ကျေပုံနေလျှာဖသကြည်ကျေပုံနေဒီလိုဒီကိုဖသကြည်ကျေပုံနေမနှုတ်ဖသကြည်ကျေပုံနေဒီလိုဒီဖသကတွေးကြည့်တဲ့ဘောဖသလောင်းမိတာပါမျက်စီမှာတွေ့တော့မြင်တယ်တွေ့တယ်သက္ကုသံဖသနာမှာကြားတယ်တွေ့တယ်သောတ္တံဖသခန္ဓာသံဖသဇိဝသံဖသကသံဖသမနှုတ်သံဖသတွေ့ထိမှုဖတ်တာလို့ခေါ်စီအဲ့တွေ့ထိမှုဖတ်တာဘာကြောင့်ပေါ်ရတာပါလဲသာလရဏကြောင့်သာလရဏဘယ်မှာရှိပါလဲနိုင်ယုံမရှိသည်နိုင်ယုံဘာကြောင့်ရပါလဲပဋိသန္ဓေဝิญဉ်ပဋိသန္ဓေဝิญဉ်ဘာကြောင့်ပေါ်ပါလဲပြည့်ပြင်မှုသင်္ခါရအာတုလိုပြည့်ပြင်မှုသင်္ခါရဘာကြောင့်အာတုပါလဲဟုတ်တယ်ဟောဒီတွေ့ထိမှုဖတ်တာမှန်တယ်ကိုဖြစ်တတ်ပြတတ်တဲ့ဒုက္ခသစ္စာဘာလို့မသိကြရကဝိသာပြစ်သစ္စာမသိရဝေဒာချင်းပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုချင်းပရိသန္ဓေဝิญဉ်ပေါ်သည်ပရိသန္ဓေဝิญဉ်ကြောင့်နာယုံရသည်နာယုံမှာပါလာရဏရှိသည်ပါလာရဏကြောင့်တည်တည်မှုဖသပေါ်သည်ကြောင့်ကျိုးစပါဝိသာပစ္စယသင်္ခါရသင်္ခါရပစ္စယဝิญဉာဏဝิญဉာဏပစ္စယနာမရူပနာမရူပပစ္စယသာလယတနာသာလရဏပစ္စယဖတ်တော်တွေ့တည်မှုဖသကြောင့်ဘသူပေါ်ပါလေဝေဒနာခံစားရတာနော်ဝေဒနာဆိုတာခံစားရသည်ဝေဒနာဆိုတာခံစားရသည်ဝေဒနာပါဗျာအဲမျက်လုံးမှမြင်မယ်တွေ့မယ်ခံစားမယ်
mien dwe khanda. Sekhu tampa tata virena, nama jama dwe me khanda me, jya dwe khanda. Todda tampa tata virena, nakhama nama dwe me khanda me, nan dwe khanda. Kana tampa tata virena, layama sama dwe me khanda me, sa dwe khanda. Siwa tampa tata virena, kuma ti me dwe me khanda me, ti dwe khanda. Kaya tampa tata virena, Manoma, Jamme, Dream, Kaname, Jandri Kanam, not Tambaza, Widena. Twaran, we ran at a Widena Banamuya. Come here, that would be under the Equalido, Minga Yamada, Ubekawena, Ubeka Dagadan, Seguinan, Zurago, Nama Jaga Yamada, Ubekawena, Nakoma, Nanga Yamada, Ubekawena, Layama Saga Yamada, Ubekawena, the Joseph of Kubama, Ubekawena, Baniniabo, Nyalon Yuma. Ubekawena, Na Yoma, Nakhon Yoma, Leya Yoma, Kawena. Tiku Dwara Ibu Manjara, Kaun Na Dabo Na Dura Dukha Virena, Kaun Na Dabo Na Dura, Makaun Na Dabo Na Dura Dukha Virena, Makaun Na Dabo Na Dura, Ele La Sali Dribyano, Ubekawena, Diluri, Naruga Jamaro, Dukha Virena, Jamaro, Eme Jamaro, Tenis, tenis, mubaba, zero, ubekawena, the luri, da kubama, bona, widenari. Now, the car, one am I, jaro, kubama, chandai, one am I, one dadi, one daro, tomnaba, widena, one daro, kubama, machana, one am I, makanabu, makanara, domnaba, widena, makanaro, makama, the kababa, zero, ubekawena, the luri, ero, widena, do ya bona, jaro. Hobola, Ubekayan, Twa, Ya Ubeka, Kamelo, Baba, did I? Rudy, Naruga, Koma, Chandara, Duka, Wina, Machandra, Duka, Widina, a Pogo, Tatawa, Pandama, Widina, but in your bone in the lay, the road. Yellow Yuma, Bawdina, Ubekawan, Nayuma, Jaga, Yamada, Nakama, Nanga, Yamada, Leama, Saga, Yamada, Wanama, come up, I got Hadaka. Ubeka wina, kubo ma jamaro, tuka wina, me jamaro, wandaro, tuka wina de baunai bi. Hobola, wanero, tuka wina de baunai bi, tuka ne, domna da, dulu baunai da, bopan baunai la bi le. Tuka ne, domna da, dulu baunai la do, tuka wina da lo, dame wina chole, domyo ba chidil omitaba, tuka kanda da wina lo kodi. Kangarago, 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 Alum Jama Jayala, or Bawi Naga Pila Dabale to the dear Tainarali, Nene Jalaro, Nyong Yada, the Bolio Machula, Nyong Yada, the Boga Bawi Dena, Umbiara Minyala. Nina Bawirina, Pundora Jajayala, Jara Bawirina, Lele Shushaina Bawirina, Really Valley Mubuna Bawirina, Widina Jido, Widina Abnantra Pila Rabe, the Ludo Babautaba Tabine. Or he can't, I knew it, man, that would kidnap the dead, look at the Zababa Medigaraga with her. ပြည့်တဲ့သာမတိတဲ့ဝိဇာချင်းပြည့်ပြည့်မှုသင်္ကာရအာထုညာပရိသန်နေဝဉ္ဇဘောဒီပရိသန်နေဝဉ္ဇနာယောနာယောရပြီနာယောမပါလာနာရှိသည်တာရနာကြောင့်တွေ့ဒီမှုဖာတာဘောဒီတွေ့ဒီမှုဖာတာကြောင့်ခန္ဓာယူရနာသုံးမျိုးတမျိုးပဲဘောဒီကြောင့်ကျိုးဆက်ပါဝိဇာပိဇယသင်္ကာရသင်္ကာရပိဇယဝိညာဏဝိညာဏပိဇယနာမရူပနာမရူပပိဇယဘာလာယတနာဘာလာရနာပိဇယ ပါတော့ပါပါပိဇယဝိညာဏတိမလိုက်ပြီဝိဇာပိဇယသင်္ခါရပိဇယဝိညာဏဝိညာဏပိဇယနာမရူပနာမရူပပိဇယသာလာယတနာသာလာရနာပိဇယပါတော့ပါပါပိဇယဝိညာဏတပည့်လုံးလီပြီးတော့တိတ်ကာလနာဝိဇာသင်္ခါရတွေတော့အတိတ်ကြောင့်တရားနာပါအထုကလို့ယခုဖြစ်တဲ့ပိစုပန်ကာလမှာပိစုပန်ကျိုးတော်လို့အပြင်ခန္ဓာ၅ပါးယုံနာတရားအကျိုးပေးတဲ့ဆိုညာဆိုလဲ Pretty Tatumba Zuri Bola Bale, Winnie, Nayo, Talarana, Hada, Virena,
ပဋိသတ်တုံးပါလို့ပေါ်လာတဲ့ဝိညာဉ်နဲ့သာရဏဖတ်တာဝိညာဉ်နဲ့ခန္ဓာငါးပါးနဲ့တခြားသည်ဗလားအတူတူဗလားသိအောင်ဖွဲ့ကြည့်ကြသောဝိညာဉ်ကိုခန္ဓာဖွဲ့တော့ဝိညာဉ်နဲ့ခန္ဓာဝိညာဉ်ကိုခန္ဓာဖွဲ့တော့ဝိညာဉ်နဲ့ခန္ဓာအဲ့ဒီပဋိသတ်တဲ့ဝိညာဉ်ဘာတွေရပါလိမ့်နာနေရုပ်တရားတွေရုပ်ဘဏ္ဍပါနမတပါရပါလိမ့်ရုပ်ကတပါနာကလေးပါဟုတ်ဗလားဘယ်သူတွေများပ
ဘောရောဝိညာဉ်ခန္ဓာပညာခန္ဓာဘောရောဝိညာဉ်ခန္ဓာပင်ခါရဝခန္ဓာဘောရောဝိညာဉ်ခန္ဓာပင်ခါရဝခန္ဓာဘောရောဒီမှာလည်းခန္ဓာစိတ်ဝิญညောခန္ဓာဘောရောဝိညာဉ်ခန္ဓာပင်ခါရဝခန္ဓာဘောရောဟောနာယုတ္တယမခန္ဓာပန္နပါသုံးသွားအဲ့နာယုတ္တယမဘယ်သူတွေရှိပါလဲသာသနာပါဘယ်သူတွေရှိပါလဲသာသနာကိုသာသနာရှိသာသနာကိုစားကဘယ်လိုဆိုသာသနာပါဘယ်သူတွေရှိပါလဲသံသရာ 7တရားချုပ်ပါတေယုတ်ရပြောပါသည်မျက်စိနာနှာခေါင်းလျာကိုယ်စိတ်မျက်စိကနန္တရားလားယုတ်တရားလားမျက်စိရယုတ်တရားခန္ဓာဖွဲ့ပါဒီဘက်ကနာကနန္တရားလားယုတ်တရားလားခန္ဓာဖွဲ့ပါဒီဘက်ကနာနှာခေါင်းကနန္တရားလားယုတ်တရားလားခန္ဓာဖွဲ့ပါဒီဘက်ကနာနှာခေါင်းကနန္တရားလားယုတ်တရားလားခန္ဓာဖွဲ့ပါဒီဘက်ကနာနှာခေါင်းကနန္တရားလားယုတ်တရားလားခန္ဓာဖွဲ့ပါ ကိုယ်ကာယရဲ့နန္တရားလားယုတ်တရားလားခန္ဓာဖွဲ့ပါစိတ်ကဝิญဉ္စိတ်ဝิญဉ္စိခန္ဓာဖွဲ့တော့ဝิญဉ္စိနဲ့ခန္ဓာနာယုနှစ်ပါးပါပဲနာယုနှစ်ပါးဆိုလို့နံလေးကတပါးတဲ့ဝิญဉ္စိနဲ့ခန္ဓာလေးခွဲဖြစ်တယ်လို့မအောင်မင်းနဲ့နော်ပဋ္ဌာန်းကအဲ့ဒါသာတာပိတိကြောင့်လာလိမ့်မယ်တကွတပြိုင်နဲ့ဖြစ်နာမခန္ဓာလေးပါတကွတပြိုင်နဲ့ဖြစ်ရတယ်ဒီပြည့်မျက်စိနဲ့တကောင်တရားကိုစိ
ဘုရားဆက်ဘောပါလေ တွေ့တိမှုဖာသဘောဒီမြန်မာပြန်လဲတွေ့ပြောဟုတ်လားတာလာနာကြောင့်ဘုရားဆက်ဘောပါလေ ခမရပုံတိမှတ်ထားမယ်လှေနံဓာတ်တွေမှတ်ထားမယ်အတိပ္ပယ်တွေကပြုပြင်ဆက်သကလုံးလေးပါလာရင်သင်္ခါရတရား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 အဲ့ဒါပုံတိမှတ်ထားလှေနံဓာတ်တွေမှတ်ထားအသေးတဲ့ဆွဲနေအောင်မှတ်ထားဘယ်လိုတွေအဲ့ဒါသတုဂတိဆရာတော်ကြီးအာပေါ်တယ်နော်ကျိုးသမီးမှတ်ထားပုံတိကကြမှတ်ထား ဟုတ်လားလှေနံဓာတ်တွေမှတာအသေးတဲ့ဆွဲနေအောင်မှတ်ထားအဲလွန်ကတော့နှစ်ပေါင်း150ကျော်တော့ကဆရာတော်ကြီးအဆုံးမလေးတွေသူတို့ဒီတိမကျေနံဓာတ်ဖြင့်ဖတ်တာဒီအကြောင်းတရားနှစ်ပေါင်းထိတွေ့အောင်ဆက်သွယ်ပြုပြင်ပေးတတ်တာတတ်တယ်ရှိမရှိရှိပါပါဘုရားဖြင့်ဖတ်တာဒီကအကြောင်းတရားနှစ်ပေါင်းထိတွေ့အောင်ဆက်သွယ်ပြုပြင်ပေးတတ်တဲ့သင်္ခါရတရားလေးကိုခန္ဓာဘောပါဆိုရင်သင်္ခါရခန္ဓာအဲ့
lo kana pho ba so yin tin ka le kana vedana kana pho lo vedana kana tibet lun le pi do dai ka la lo avida tin kha la lu a dai chang dia a dai chang dia na ma a thu ko lo chiku pi se pisu ba ka na ma pisu ba chu do lo a bian pati sat thong ba lo vin yin nan yo ta la na ba ba vedana nga myu bo le so nya lo ku khana ni ya me pho lo khana ban ba ya ba khana le ba le yu ba khana vedana khana tinya khana tinkhara khana vinyana khana apang su ko khana lo kho di apang su ko khana lo kho ba pi lo khana lo kho apang su ko ba lo kho khana so ra apang su di ba ri paung su da ba le yut de nan ne paung ne yut ba na ba na ba paung su da ba leဘုန်းကြီးတော့ကတကားပါလာတာသင်ပြီးတယ်နော်သူကရှေ့ရယူယူဖြစ်သွားတယ်ကျင်ညက်နေပြီကိုဟုတ်ပါလားယုတ်ဘဏ္ဍဘာနံဘဏ္ဍဘာပေါင်းသူလာပါလေဟုတ်ပါလားဒါဖြင့်ဖောက်ပြန်တတ်တဲ့သဘောကပေါင်းအဲ့ဒီယုတ်ဘဏ္ဍနံလေးပါပေါင်းအပေါင်းစုငါးပါးယုတ်ခန္ဓာငါးပါးလို့ခေါ်သည်ဖြင့်ဖောက်ပြန်တတ်တဲ့သဘောဒီပေါင်းစုနေတာသည်ယုတ်ဘဏ္ဍခန္ဓာဖောက်ပြန်တတ်တဲ့သဘောဒီပေါင်းစုနေတာ
ဘာကြောင့်မယူဘက်ခန္ဓာခေါ်ပါလေမမေ့သေးနဲ့နော်နောက်ခံစားတတ်တဲ့သဘောကဝေဒနာပေါင်းစုနေတာခန္ဓာခံစားတတ်တဲ့သဘောဒီပေါင်းစုနေတာဒီဝေဒနာခန္ဓာခံစားတတ်တဲ့သဘောဒီပေါင်းစုနေတာဒီဝေဒနာ
ขันธ์ 5ตัดตะบอดิป้องสุญญาติขันธ์ 5ตัดตะบอดิป้องสุญญาติอาจจะมาเวรณะขันธ์ 9ก็ว่าเลยขันธ์ 5ตัดตะบอดิป้องสุญญาติมะเมยดีเนี่ยตะกาดีเนี่ยเสร็จเพียงได้ฤณะเพียงออกมาเนาะตีญญาเนี่ยเพียงว่าล้วนอมิตาบานอกก็มัดตัดตะบอดิเตญญาป้องสุญญาขันธ์ 5มัดตัดตะบอดิป้องสุญญาติเตญญาขันธ์ 5มัดตัดตะบอดิป้องสุญญาติ มาตัดตะบอดิป้องสุญญาติมาตัดตะบอดิป้องสุญญาติพระเจ้าเตญญะขันธ์ขอบาลัยนอกก็เสสโสปิปินตะตะบอดิป้องสุญญะกะขันธ์เสสโสปิปินตะตะบอดิป้องสุญญาติติงคาระขันธ์เสสโสปิปินตะตะบอดิป้องสุญญาติติงคาระขันธ์เสสโสปิปินตะตะบอดิป้องสุญญาติติงคาระขันธ์พระเจ้าติงคาระขันธ์ขอบาลัย เสสโสปิปินตะตะตะบอดิป้องสุญญาติติงคาระขันธ์นอกก็ติตะตะตะบอดิก็วิญญ์ป้องสุญญาขันธ์ติตะตะตะบอดิป้องสุญญาติวิญญาณะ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 ขันธ์พระเจ้ามาวิญญาณะขันธ์ขอบาลัยติตะตะตะบอดิป้องสุญญาติมะเมยดีเนี่ยดำมาปฏิจจสมุปบาทเองอ่ะดูขันธ์ 5 ผ่แปรดะกะชาลงโลถ้าพระอาติฤกูติกวนยาล่ะพระอาไม่ปุญญะตานะบะอาคากาลอย่างดูขันธ์ ဖွဲ့တာဖို့နေနေသာသာယုတ်တရားပဲတဲ့နန်တရားပဲတဲ့ခေါင်းစည်းတော်များကြားရနေတယ်မရှိဒီလိုခုတော့အကြောင်းကြောင့်အကျိုးပေါ်တဲ့ခန္ဓာ၅ပါးလားဩနန်ယုတ်တရားဆိုမလဲယူပခန္ဓာ၄ပါးလားဝေဒနာခန္ဓာ၄ပါးလားတင်ညာခန္ဓာ၄ပါးလားတင်ခါရခန္ဓာ၄ပါးလားဝိညာဉ်နဲ့ခန္ဓာလားခန္ဓာ၅ပါးရတာပါလားဒီလိုဒီပရိသုမအင်္ဂါ၅မှာဝိညာဉ်နဲ့သရဏဖတ်တာဝေဒနာဆိုတာခုတော့ခန္ဓာဖို့တော့ခန္
မှနာဝဲမျိုးစုံရင်မဆိုင်ဘူးလားမရဏမှာလမ်းမဆောင်ဘူးလားအဲ့တဲ့မွေးတာကဇာတိနေတာကဇရာပြာတိသိတာကသုတိတပွားတခန္ဓာပဲပြောပါဆိုရင်မွေးတယ်နေတယ်ပေးတယ်တပွားတခန္ဓာပဲပြောပါဆိုရင်မွေးတယ်နေတယ်သိတယ်တပွားတခန္ဓာအပြင်ပြောပါဆိုရင်မွေးတယ်နေတယ်သိတယ်တခဏခန္ဓာပဲပြောပါဆိုရင်ဥပတိပင်ဟုတ်လားလက်ဖြစ်တဲ့တော့ရဲ့မျက်စိတမိတ်ရဲ့လျှက်တဲ့ပြည့်ရဲ့တူညီသောပမာဏတွေတခဏခန္ဓာပဲပြောပါဆိုရင်ဥပတိပင်သူတို့နေဘွားမရသေးဘွားသေးကြပြီလားနေဘွားမရသေးဘွားသေဘွားတပ်ပိဓမ္မအတုပသင်မွေးသည်လို့အတိပဲဆိုပါသည်တပ်ပိသင်္ခါရနိစ္စံဖြစ်ပြကိုပြောရသည်ဒီလူတွေကြားဘူးကြမှာပါနော်တပ်ပိဓမ္မအတုပဆိုတာမွေးသည်ကိုဆိုသည်တမထကမ္မထကိုမဆိုလို့ဝိပဿနာအရာမှာဆိုမွေးသည်ကိုအတုပလို့ခေါ်သည်တပ်ပိဓမ္မအတုပသင်မွေးသည်လို့အတိပဲဖွင့်ရသည်တပ်ပိသင်္ခါရနိစ္စံဖြစ်ပြကိုအတိပဲဖွင့်ရသည်ဒီလိုမေးဒါပါရဲမွေးလိုင်းသေးရမှာပဲဖြစ်လိုင်းပြရမှာပဲဒါပေမဲ့ခန္ဓာ၅ပါးသိပဲလက္ခဏာရှိယူဘက်ခန္ဓာပဲလက္ခဏာရှိဝေဒနာခန္ဓာပဲလက္ခဏာရှိသိညက်ခန္ဓာပဲလက္ခဏာရှိအဲသင်္ခါရခန္ဓာပဲလက္ခဏာရှိဝိညာဉ်နဲ့ခန္ဓာပဲလက္ခဏာရှိတဲ့ဝိပဿနာရှိတဲ့ဝိပဿနာလက္ခဏာမြင်အောင်ရှုရတာဒါပေမဲ့အနိစ္စလက္ခဏာမြင်အောင်ရှုရတာဝိပဿနာဒုက္ခလက္ခဏာမြင်အောင်ရှုရတာဝိပဿနာအနတ္တလက္ခဏာမြင်အောင်ရှုရတာဝိပဿနာရှုရမှာကတော့ရုပ်ခန္ဓာ၅ပါးပေါ့သို့သောလက္ခဏာမြင်အောင်ရှုရမှာခန္ဓာ၅ပါးရဲ့မမြဲဖြစ်ဖြစ်လက္ခဏာမြင်အောင်ရှုရတာဒါဖရာရင်ဖရာရင်အလိုတော်ကိုပြောပါဆိုရင်ခန္ဓာတွေညံတို့အပြည့်မြောင်အားထုတ်ဈေးညင်တာပဲဖရာရင်ရည်ရွယ်ချက်တော်ကိုပြောပါဆိုရင်ခန္ဓာတွေကိုညံသွင်း၍အပြည့်မြောင်အားထုတ်ဈေးညင်တာပဲသို့သောပေါ့ပေါက်ထားပါဒါဖြင့်ဖောက်ပြန်တဲ့ပေါ့မျိုးကယူပဲခန္ဓာဖြစ်ပြန်နေတာသူ့ရဲ့လက္ခဏာသဘောနဲ့လက္ခဏာတော်လည်းတော့ဖောက်ပြန်တဲ့သဘောစုဖြစ်ပြန်မှုကြဝิญဉာဏ်နဲ့ယူပဲခန္ဓာဖောက်ပြန်တဲ့သဘောစုဖြစ်ပြန်မှုကြယူပဲခန္ဓာဖောက်ပြန်တဲ့သဘောစုဖြစ်ပြန်မှုကြယူပဲခန္ဓာမှတ်မိကြပါလားပြောကြည့်တဲ့၃ခေါဗာအကုန်မပါဘူးနော်ဒီအသည့်မှမသိရင်ဒါဖရာအသည့်ဒီအသည့်မှမသိခွန်းအပေတကပွင့်နေတာဒီအသည့်ညာနဲ့ဒါဖရာပွင့်လာမှအသည့်ဒီအသည့်နဲ့အပေတကပိတ်ရမှာကို့ဘေတကကိုကိုယ်တိုင်ပိတ်ရမှာကို့ညာနဲ့ပိတ်ရမှာခန္ဓာကိုအမှန်သိတဲ့ညာနဲ့ပိတ်ရမှာ
No, karena diri, karena diri tu, tanpa diri rumah, acuan ni lekwa tinggi bi. Najuk karena ngapa jauh ni dia bawa, dapat dapat aje bawa. Dapat lah karena lekwa tiba mah, karena diri dah mire. Ay karena tiba mah, diri beli lah, beri kah beli deh. Tiba ni beli, dapat ni wah beli deh. Wah muna beli, wah mian tu, kawan mian tu beli me. Mian ni pun beli, tawar lah, tiga sih ambil tuan beli me. Tuh lewa bawa tawar, hello, no lim ni di jalan. Ay dengan kami, macam pin lu pin lu lom di jalan. เมื่อเนี่ยกงพี่แจ้งเดียวพ่อเปลี่ยนเด็ดเด็ดบ่สู้พี่เปลี่ยนมือจ้าอยู่แบบข้างหน้าพ่อเปลี่ยนเด็ดเด็ดบ่สู้พี่เปลี่ยนมือจ้าอยู่แบบข้างหน้าพ่อเปลี่ยนเด็ดเด็ดบ่สู้พี่เปลี่ยนมือจ้าอยู่แบบข้างหน้าพ่อเปลี่ยนเด็ดเด็ดบ่สู้พี่เปลี่ยนมือจ้าอยู่แบบข้างหน้าข้างหน้าเด็ดเด็ดบ่สู้พี่เปลี่ยนมือจ้าอยู่แบบข้างหน้าข้างหน้าเด็ดเด็ดบ่สู้พี่เปลี่ยนมือจ้าอยู่แบบข้างหน้าข้างหน้าเด็ดเด็
မေ့သေးနဲ့တက်ကားဒီနဲ့သက်ပြီးတော့ဒီညာနဲ့ဖြစ်သွားမှာနောက်ကမှတ်တတ်တဲ့ဘောပေါင်းတော့ကတင်ညာခန္ဓာဖြစ်ပြမှုရာကသူရဲ့လက္ခဏာတွေ့မှတ်တတ်တဲ့ဘောသူဖြစ်ပြမှုရာတင်ညာခန္ဓာမှတ်တတ်တဲ့ဘောသူဖြစ်ပြမှုရာတင်ညာခန္ဓာမှတ်တတ်တဲ့ဘောသူဖြစ်ပြမှုရာတင်ညာခန္ဓာပြောကြည့်ပါတော့ငါ မေဒီနဲ့နောက်ကစေစောပြည့်ပင်တတ်တဲ့သဘောဒီပေါင်းစုံတော့ကသင်္ခါရခန္ဓာဖြစ်ပြမှုရာကသူ့ရဲ့လက္ခဏာသဘောနဲ့လက္ခဏာတွေ့လို့စေစောပြည့်ပင်တတ်တဲ့သဘောသူဖြစ်ပြမှုရာသင်္ခါရခန္ဓာစေစောပြည့်ပင်တတ်တဲ့သဘောသူဖြစ်ပြမှုရာသင်္ခါရခန္ဓာစေစောပြည့်ပင်တတ်တဲ့သဘောသူဖြစ်ပြမှုရာသင်္ခါရခန္ဓာစေစောပြည့်ပင်တတ်တဲ့သဘောသူဖြစ်ပြမှုရာသင်္ခါရခန္ဓာသူကသကလုံးနဲ့နဲ့များလို့
မေဒီနေဒါရမေကောင်းနေမျိုးတွေမဟုတ်ဘူးနော်နှုတ်ကတိတတ်တဲ့သဘောဒီပေါင်းနဂဝိညာဉ်နဲ့ခန္ဓာဖြစ်ပြမှုရှားကသူ့ရဲ့လက္ခဏာသဘောနဲ့လက္ခဏာနဲ့တွဲလို့တော့တိတတ်တဲ့သဘောသူဖြစ်ပြမှုရှားဝိညာဉ်နဲ့ခန္ဓာတိတတ်တဲ့သဘောသူဖြစ်ပြမှုရှားဝိညာဉ်နဲ့ခန္ဓာတိတတ်တဲ့သဘောသူဖြစ်ပြမှုရှားဝိညာဉ်နဲ့ခန္ဓာပြောကြည့်ပါသုံးကော ဒါတွေကခင်ဗျားတို့တပ်ပြီးတော့ညာတော်ကြီးနဲ့သင်ပေးထားခဲ့တဲ့တရားတွေအဲ့တော့တာနာပါမှာဆရာမူတရားမူညာပြီးမိမိလိုလိုကိုရိုရင်ထိုးထွင်းပြီးကလားသစ္စာလေးပါးသိစွမ်းနေတဲ့ပိစေကဘုရားဖျံငရင်တွေ့လို့တော့မှဒီညာမျိုးခင်ဗျားတို့အသင်ပြမခံရနိုင်သူကိုယ်သူသိတယ်သူမျိုးသိအောင်ဟောပေးပါလားဆိုတော့မစွမ်းနိုင်ဘာဖြစ်လို့မစွမ်းနိုင်လဲတပ်ပြီးတော့ညာတော်မရရှာလို့ဘာညာမရရှာလို့ ဒီခန္ဓာကိုအကြောင်းနဲ့တကွာသိစေအယုခန္ဓာငါဘာတဘာဘာဘောမှာသဘောလက္ခဏာနဲ့တော့ဟောတမ်းမှသိတဲ့ဉာဏ်ဒီတာမဉာဏ်လားတပ်ပြီးတဲ့ဉာဏ်နဲ့အစီနှစ်တရားအစီဖက်လားတပ်ပြီးတဲ့ဉာဏ်နဲ့ဖြစ်ပါလားတပ်ပြီးတဲ့ဉာဏ်တော့ရဖို့ဘယ်လောက်ကြာကြာကြိုးစားရလေးတိချင်းနဲ့ကဘာတသိမ်းတပ်ပညာဓိကဘုရားအနည်းဆုံးပါရမီပြည့်ရတယ်ဘုရားပါရမီနည်းရတဲ့ဗျာဒိယပင်မှာပါရမီပြည့်ရတ
ော်နှုတ်မြတ်နှုတ်မြတ်တော့ဘုရားပြရပါလို့ဘုရားပြရတော့နှုတ်မြတ်နှုတ်စုပန်းနေကကိုယ်အသင်ရှိတော့ဆက်လျှောက်သင်ရှိဆက်လျှောက်သင်ရှိတော့စိတ်နဲ့နှုတ်နဲ့စုပန်းပြီးဒီကာလမှာဗျာရေးရပြီးမှလေးတင်နေတဲ့ကဘာတင်ပါရမီဖြစ်ရတာ
Ini adalah nafung penyakit yang perasan mah. Di tapi ini yang orang ini ya boleh. Maka kalau ada si nasi ni kebal dengan piara. Kuti ada di sini. Tama ni lu mau mana? Piara masih ada di perisun mah. Pisan mah sini juga. Tuto, mesti ni muka piara pun lah. Tadi perlu hujan bila. Tu nak kena, jauh kena terasi lu tapa mana? Nak kena terasi dia mau mahu. Terasi masih nak kena u. Apa? Kanada, wira nak kanai, mata lagi dengannya kanai, apabila sihir nak lihat dengan cara kanai, tiada juga wujudnya kanai, ayi kanada, pilihan lekana aja, pilihan pilihan jenis itu lekana aja, temurian yang wajah dia berku, urian yang wajah dia berku, teluri, dari kita payah mahoni lah, pilih kita buat dua tu tiada, tu mahu mahoni bu, teluri, ada sah ubang babi deh, oh sekarang mesti ada tu, ini memang teluri deh, tu ini memang tu tiada bu, tu mahu beli apa baru tu. Ani ramah biarlah bule, aduh lupa de. Tapi piya piya, tapi nanya noi, panjang juga ya lah. Tapi nanya noi, hujan ni, semua ni dia ada, aduh lupa. Elo, atet ramai nak kena dem, jenama mudi. Cipen ni leh bawa bawa mudi, aduh lupa. Elo, sah pelau de ubah mabe dalam, mata mudi aje, deh jauh ni jiri gua, jiri gama, dah iya rumi, dah cina rumi, kerja boleh bawa malah. Era kerja luar di deh, atau ramai nak kena di bu aida bukanya deh. Oh, tu muri aje kerja luar, bapa gua jom isi bule. Di kena gua tu bapa bayar, abe leka bayar deh. Ti muda kena tu ti uno, bule ti muda bayar uno, tapi orang bayar deh. Tapi enam leka, tangan nama bawa kena melunjing leka, abe leka hilang pun dia. Tiang dekali mah, ni di tempat liar di bawah, bayar pun dulu masih bu. Teluri, tangan tu ada waria. Mandara kiri mesuanya deh, mandara kiri deh tu. Mianya ingat tu abai liba tu, tapi yang hodih abai luar deh, kemarin abai liba ni kapian mian deh tiada tu ni jawab abi. Abai liba ni tengah siang apa dia tiada dia mana tu ni jawab abi. Teluri, demo di pelajut mah ingat ngapa, kan apa dia deh, mugu ban ni dia, demo agri ka dosa ni deh no. Telur nale dah wa, tapi kemarin di dia di dah loh jen. Ajang ni dekwa tinggi, ajang tu ni ane macam ni, betul macam panen aku bawa, tu tanggara ni mah dia nak kena ngapa aku, pita pita dek dekwa di zaba belum, mesti gajalu. Tapi ni mah orang ni dek dia dek dekwa di zalu, mesti gajalu. Ya ya jalan cuci kerja, tengkara, cuci benda kena ngapa, langsung mah abe mah, tapi ni mah abe mah, pita ya pita ya, cuci ya, kuna ya, kana ya, dulu belum amit dapa. Dia dah bayar biaya, dia dah bayar biaya, kan, kau nak bayar biaya, kan, nak bayar biaya, ada apa ya, di bawah ni, ada apa di bawah macam ni, kan, ada macam ni, pasal mobil, biar jauh ni jual ke lu, tapi ni dia jauh ni jual lu, dia ni ia tak jalan, dia bukan langsung jama, mesti sini kaki, dia ni dia kuat ni ni, oh bukan, langsung ni kena ada pun dia, ada lu dia ni, cuma bini dah, pun le. ตีตีว่าตีเงินตัวนั่นแหละเขมรู้เลยตีว่าตีเงินตัวนั่นแหละแล้วมาตัวเองแล้วเนี่ยเอาเปล่าไม่ตีเดียร์เลยนี่เป็นยมยานนี่ละตุลุบ่าวท้าวอะไรว่าเขมรู้ว่าทามีที่ข้างในจะซื้อไม่กันไม่ค้างไม่ได้เนาะแต่ว่ามีคนดีดีก็เสียรบยัยก็ไม่มีอะไรไม่เบี้ยวเลยน่าเลยน่าในไม่มีอะไรไม่เบี้ยวเลยตีเลยตีในมันนึกว่าเขายิ่งยากจะรีบเช็ดความดีเดือดเพราะท่านนี่นี่เลยบ่ เดี๋ยวเจ้าไม่เจ้าดีเช่นเดียวเขาบอกว่าสามีมาด้านเนี่ยตีร้านเลยรู้บุญเนาะพงศ์ดูตรงว่าตรงอ่ะยี่คนนี่ตรงอ่ะบ่พงศ์ดูเองแต่การเจ้าหนี้เนี่ยแท้เจ้ามาเสียรอดว่ารีพี่อะไรเด็กงานแต่คนในเบจีดีเลยตู้มาเยอะแต่ตรงนั้นเราจ่ายเลยตู้แต่ตรงนั้นเราขันเลยรับผิดชอบในจ่ายตู้ตู้มาพงศ์อยู่แต่มาพงศ์อยู่เป็นน้ำมือรับงานเลยพี่เยอะตู้อยากตู้เป็นเนี่ยโอ้ยมีเสกอยู่อะไรบ้างไหมก็จะการอยู่อะไรบ้างไหม เพียงแต่ตรงนั้นเราไปเจอเลยที่ไม่ใช่เนี่ยเลือดดีกว่าเราเพราะฉะนั้นเลือดที่ไม่เนี่ยเลือดที่มันเลือดที่มันก็สูญจีดันแต่บางมันมีอะไรไหมเพียงแต่ตีเลือดที่ไหนกูจูบีก็ไปรู้ลามาไม่ดีบุเขามาดูข้างในสิชามราจันเลยสิชาดันเนี่ยมันไม่ใช่เดียข้างหน้ากูรู้ไม่ได้กูจะมาบอกกูจะเนี่ยจะคุ้มมากันยี่เดียข้างหน้านอกจากทุรุสังอ่ะเด็กเก่าหน้าลีเลือดด้วยอาบุตรเลยคนดูอุบีเอ็มบีจังกังตัวบีก็ละนี่ไงเนี่ยอาทุนเนี่ยข้า ไอ้เจ้าเนี่ยเสียเลยไม่รู้ยี่เจ้าเนี่ยเสียเลยตาตาบอกกันนะตุลกงที่ตาสีละตุลกงที่เสียเดียนะวิชาเลยเสียมาไปโอ้พาเล่
ဖေရပေါ့ဒါလုံးထိုးတဲ့ဆရာသမားရဲ့တပည့်ဖြစ်နေတာကိုသူစိတ်ရင်းကတကယ်သူတော်ကောင်းသိပဲနာဘာမှအိတ်တာမရှိရသူ့မှာမရှိသလိုကြီးပဲဘာမှတုံလို့တော့ဝန်တို့တာမရှိဘူးတလူတစ်တော့ပဲနေစိုက်ထားတယ်အဲ့တော့စားရတဲ့သူစားရတာပေါ့တဲ့ကိုစိုက်ထားတော့တဲ့တလူဒီဘယ်သူဆွတ်စားလို့ကဘာမှမပြောဘူးပြည်စည်းတဲ့သူလူကောင်းလို့ရတာတဲ့ကြောက်မပုံထားလိုက်တဲ့ကြိုက်တဲ့ကိုတော်လေးလာပြီးတော့ယူသုံ
လာကရောဘောလေးဒုတ္တနဲ့ကရောဘောလေးနဲ့ရှစ်ပါးသီလဥပုပ်ယူပြီးတော့မှသီလပြီးပြီးတော့အမဘာဒီပါဘုရားဆိုသုံးကျင်ကိုချတော့မှပြန်မထလာတော့ဘူးအเจ้าနဲ့ဆရာတော်တော့သူ့မယ်တော်ကြီးဘာတွေများဆူတောင်းနေပါလိမ့်မလဲပေါ့အဲ့တော့ငါမနစ်တော့နေလို့မလှုပ်တော့မှဒကမကြီးဒကမကြီးဆိုထားစမ်းကြည့်တော့မရှိတော့ဘူးကြည်တာအမဘန်းတွေခံပြီးကသာတီလာယူပြီးကသာလေလှုပ်ချည်ရဲ့မပြက်ကလေးတလို့တော့တသိမ့်တယောက်မှမရှိတာပဲကိုကျူးပေးကဘယ်လိုလာမှမသိဘူးနော်တလို့လေးကြည်တန်းဘုန်းတော်မန္တလေးနဲ့ရောင်းအမြန်လာမကြီးပြက်စီးလိုက်ကြတာလေဒေါနီကာမောက်လို့တဲ့ဒေါနီကာတိုက်လို့တဲ့ဒေါနီဆိုင်ကဖြတ်သွားလို့တဲ့နဲ့တလို့လေးရုပ်တဲ့ချက်တဲ့ပြုတ်ဟိုမနစ်ကလည်းမသိဘူးအန်သာတော့ကာရတိမိတော်လိုက်တာရှိရောက်တခါတဲ့အရှင်သတ်တဲ့ကြားမှတဲ့ပုဂ္ဂိုလ်ကြားမှတဲ့ကြမှာကျင်းတဲ့ပြည်သူနဲ့ပုံကိုယ်တွေမိတိကြိုခံလဲရတာကြည်တန်းတရားမဲ့ခန္ဓာကြီးသိမဲ့ကမဲ့သူတင်းလို့တည်တာတော့သိမှာပေါ့သို့သောအတိလိုတရားလေးမှာမတိတရားပါပဲနဲ့အမထုလဲပဲနဲ့ဘဝနေကုန်ဆိုတော့နှစ်နာလိုက်တာတော့မိတိလာကရေးလဲဆရာတော်ဘေးတက်တူ90ကအမိကြီးတာပေါ့သိမှာမကြောက်ရဘူးတဲ့မတိတရားအမထုပြင်မှာကြောက်အောင်မှာတဲ့လူတွေကအကြောက်လွဲနေကြတာတဲ့ဒီလိုအမိကြီးတယ်တဲ့အဲ့တော့ဒီမှာတော့မကြောက်လည်းဒီမှာကြောက်လည်းဒီမှာကိုသူတို့တွေမကြောက်လည်းဒီမှာပဲကြောက်လည်းဒီမှာပဲဒါတော့ခဲ့ဗေဒီမေးစရာမလိုဘူးနှက်ခါရွေးစရာမလိုဘူးဒီမတိတရားလေးအထုဖြစ်ဖို့လိုရင်ဖះအမွေပွေသွားတော့လဲဖះလည်းမတိအောင်မတတ်နိုင်ဘူးမဆောင်ရှောက်နိုင်ဘူးဒီမှာတော့ဖះကသိရင်ဒီမှာသိရင်ဖះကိုရမယ်ကြမတိကလေးဟုတ်လားသူတော်ကောင်းတရားလေးပြေးလို့မှချင်းမြင့်ပေးလိုက်တာသူတော်ကောင်းတရားလက်ဝပိုက်ပြီးဒီကလာဘောကနေကုန်ချောတော့အမြတ်ထွက်သွားပြီဘောအရှုံးမရှိတော့ဘောနောက်မတိတိတရားလေးဝမ်းထဲမှာလဲဟိုသိမ့်ပိုင်းမိသွားပြီလေအပေတကားပိတ်သွားပြီလေဒီလိုလေးအဲ့တော့ခင်ဗျားတို့ခန္ဓာရတော့ဖျားပေါင်းတစုမပြောနဲ့အစုတစ်ထောင်တစ်သိန်းလဲခင်ဗျားတို့ဟုတ်လားမတိအောင်တော့ဘယ်ပြားမှမတန်နိုင်ဘူးခန္ဓာရတဲ့ပုဂ္ဂိုလ်မှာကဘယ်သာဝရမှာဘယ်တကူချင်းမှာဘယ်တကူဘယ်ဖျားမှာဘုရားဖျားအစစ်တောင်မှာမတိအောင်သူ့ကိုယ်သူမှာမတတ်နိုင်တာသူမြောက်ဘူးဟုတ်လားမတိအောင်ဘလို့ကဲနိုင်မလဲဘောဒီရရတဲ့ခန္ဓာကြီးတော့လူမိသားဂျုံမိသားဖြစ်နေတဲ့ခန္ဓာကြီးတေချောင်းကြံကလို့တေးရရထားကြပါပြီလူမိသားဂျုံမိသားဖြစ်နေကြပါပြီဘာမှမတတ်နိုင်တော့ဘူးတေရဘောက်ကလည်းမတိရသင်းရဲ့ထိုင်းတိုင်းပြည်နေတာအမှန်ပဲတထားလို့မရဘူးတို့ခန္ဓာတန်နဲ့အမှန်ပြောပါစေတခဏအသေးလေးတွေဆက်မပြဒလဇန်နဲ့တခဏအသေးဆိုရုပ်ခန္ဓာကမျက်စိတမိလျှာတမိမှာဂရေ9000ညလောက်တည်နေသည်နံခန္ဓာမျက်စိတမိတရားလေးများမှာဂရိတသိန်းတော့တည်နေသည်အဲ့ဒါတခဏအသေးလို့ခေါ်သည်ဒီခန္ဓာလမ်းနဲ့အမှန်ပြောပါစေတခဏအသေးလေးတွေဆက်မပြဒလဇန်နဲ့တဘောအသေးကြီးတော့ပတ်နေရောမရောမချင်းမစုံမစက်ဒန်းနေပြည့်နေရင်ဒီရုပ်နာခန္ဓာတိုင်းရဲ့သိုးဝါရုပ်မှတ်တဲ့လမ်းစဉ်အမှန်ပဲဒီလိုပါပေါက်ထားပါတခဏအသေးလေးတွေဆက်မပြဒလဇန်နဲ့တဘောအသေးကြီးတော့ပတ်နေရောမရောမချင်းမဆုံးမတဲ့ဒိုင်းနေပြည့်စင်နေခြင်းသည်ရုပ်နာခန္ဓာနဲ့ရဆိုးဝါးရုပ်မှာပါလမ်းနေမှာမယ်ဒါလေးမှတ်ထားပါအလုတ်တရားအများကြီးအကျိုးပြုသည်တခဏအသေးလေးတွေဆက်မပြဒလဇန်နဲ့တဘောအသေးသေးတော့ပတ်နေရောမရောမချင်းမဆုံးမတဲ့ဒိုင်းနေပြည့်နေခြင်းသည်ရုပ်နာခန္ဓာနဲ့ရဆိုးဝါးရုပ်မှာပါလမ်းနေမှာမယ်ဒီလိုမိတာပါဒါမို့ခင်ဗျားတို့ခန္ဓာကြီးကိုခင်ဗျားတို့ချစ်လို့မဟုတ်ကျင်နာလို့မဟုတ်မြန်လို့လို့အားမရဖြစ်နေကြတာခန္ဓာရဲ့ကတေရတင်းကျဒိုင်းရင်ဆွဲခွန်းတာခန္ဓာရဲ့တေရတင်းကျဒိုင်းနိုင်ဆွဲမခေါ်ပါဘူးဘာမှခင်ဗျာတေးပေးကြောက်ရမလို့နီးမျိုးစုံနဲ့ဆွဲခေါ်နေတာဒီလိုဒီအဲ့တော့ခင်ဗျားတို့တေးရမဲ့ခန္ဓာရဲ့ရလို့တေးဘက်မှာလမ်းဆုံးတော့ဒါမဆမ်းမှုပဲထားကြပါသို့ဒီမတိတရားလေးအာမတို့ဖြစ်မှာမတိရမှာအတော်နစ်နာတယ်ဒီလိုဒီအဲ့တော့တို့အတိလူတရားဆိုတာကပုဂ္ဂိုလ်တွေနဲ့ထိုက်တန်လို့အယူမရှိကြနဲ့ဖះဆုံးမအစ်စ်မှဆိုတော့ကလူတိုင်းနဲ့ထိုက်တန်လို့ဟုတ်ပလားလူတိုင်းနဲ့ထိုက်တန်လို့အယူမရှိကြပါနဲ့ထိုက်တဲ့ပုဂ္ဂိုလ်မှထိုက်တာအဲ့ဒါဘုန်းကြီးဆက်နဝါအခုမဟာဗောဓိမြန်ဆရာတော်ကြီးဟာ19ဝါပေါ့သူကဘုန်းကြီးတဲ့9ဝါကြီးတယ်တရားရေးသားအိနိနာကျင်တယ်ပဲပြောကြပါသူတို့ဒီသူကဘုန်းကြီးတဲ့၄နှစ်ကြီးပါတယ်အဲ့တော့
တွေ့ရတဲ့ခါကျဘုန်းကြီးကဘုန်းကြီးအောက်ကညီတယောက်က49နှစ်နဲ့ပြည့်စည်တာကိုအဲ့ဒါဘုန်းကြီးရှောက်မိတယ်ဒီဘက်တော့ဘုရားသူများတော့ကေတင်တရားတွေဟောကြားဆုံးမနေနိုင်ပြီးတော့မှကိုညီရင်ခောက်ခောက်ဖာတလုံးမမဟုတ်လျက်ပဲနဲ့တည်သွားတာအဲ့တော့စိတ်မကောင်းလိုက်တာဘုရားဆိုတော့အမပြားတဲ့ခမညီတည်သွားလို့စိတ်မကောင်းတာပြောနေတယ်ကျုပ်ကိုကြီးဘုရားအခုတက်ရှိပါဘုရားတဲ့ဟောလို့ပြောလို့ရပါဘူးဘုရားတဲ့ဒီလိုလေးဘုရားအဆုံးမနဲ့မထိုက်တန်ရှာဘူးဒီဖျားဆုံးမှထိုက်တန်းလဲဆိုတော့ပုံကမျိုးကဟုတ်လားအမှန်တန်ဘုံမှကြီးပါမှာပါဘုံမှကြီးမှာပါမှာတော့မိရွတော့ခေါ်ရမြဖျားလျှောက်တာလေးပဲပါတော့ဖျားရဲ့အတရားတွေနာကြတဲ့ပုံကတွေကအမှန်တန်ဘုံမှကြီးမှာကြဘာပဲလဲဖျားရဲ့အဲ့ဒါလေးကိုမိညာပြုပြီကလားဘုံတို့တွေကဘုံကအကြီးမားဆုံးဖြစ်တယ်မလို့ဖျားကိုရမြအဆုံးမတော့ဆိုရသည်ဘုံရှိကံကြီးဘုံရှင်ကံရှင်များနဲ့မှထိုက်တန်းလဲဆိုပဲဒီဘုံကံနဲ့ရှိဖို့ဒီဘုံကံရှိဖို့ဆိုလဲအ ਨੇ ဆုံးကဘာတရားကဘာတထောင်ဖြစ်ပြီးသားပါရမီရှိထားတဲ့ပုဂ္ဂိုလ်များမှာတဲ့ပါရမီရှင်တွေမှာဘုရားအဆုံးမနဲ့ထိုက်တန်သည်ပါရမီမရှိတဲ့ဘယ်ပုဂ္ဂိုလ်တွေမှာဘုရားအဆုံးမမထိုက်တန်ဘုရားဘာသာမြို့ဖလားဘုရားဘာသာဖြစ်ခါများတဲ့ဘုရားအဆုံးမအစ်မနဲ့ထိုက်တန်ပြီးတော့အယူမမှားကြပါနဲ့ဒီလိုလေးမနေ့ကပြောခဲ့ပြီလေဒီတစ္ဆာတရားပွဲမျိုးဆိုတာကနဝင်ချိုတဲ့တလုံးမှမပါဘူးငွေပေးခေါ်လို့မင်းညာမရှိတဲ့ပုဂ္ဂိုလ်တွေငွေပေးခေါ်လို့မရဘူးဘုရားစကံရေးတဲ့ဓမ္မယုံတကားကြီးသူ6ဦးကပဲ6ဦးနာက6မြောက်ပါတမန်လောက်ဝေးတဲ့ရွာတွေကသူ့ဇာတိရွာပဲဓမ္မယုံကြီးပြောတဲ့ဘုန်းတော်စကံမောတွေချင်းမြင့်တွေကသူ့ဆွေမျိုးတွေတည်တည်ကျင်းလိုက်တာလေလာခဲ့ကြအသွားစိတ်အပြန်စိတ်ငါတာဝန်ထားမင်းတို့သုံးမှုဆွဲဖို့လားငါပေးဦးမယ်တယောက်မှမလာဘူးမလာတဲ့ပြင်ငော့သေးတယ်သူကသူချုပ်မှကြွရမှလာတယ်ဒီလိုလေးဘုံမဲ့ကံမဲ့ဒီဘုံမွက်ကံမွက်ဒီပါရမီမရှိသေးတဲ့ဟာတွေဒီလိုဘာပေါက်ထားပါဓမ္မတိတုဖောသာတိတုဖောသာပါရမီရှိတဲ့ပုဂ္ဂိုလ်တွေမှာဖောသာတာပြေးမှာပေါ့ပါရမီမရှိတဲ့အရင်ကြော်သွားကြမှာပေါ့ဒါခမည်းကျုပ်တွေတွေရောအနတ်တဲ့ကတံ္မာရမဘဝခန္ဓာမျိုးစုံကျင်လေခဲ့မြတ်ကင်းကတဲ့မှုမြတ်မကဖရာတွေနဲ့လွဲကြီးမကလွဲကဘာပဲဖရာတွေကမျက်ပေါ်ဟုတ်လားဖရာတွေကမျက်ကွယ်ပြုတ်သွားကြလို့ဖရာတွေနဲ့မတွေ့ကြကြတော့ကိုကိုတွေကကြော်လွားတယ်ထဲမှာပါကြကြလို့လေလားမဖြေတတ်ကြဘူးနော်နောက်ကဘုန်းကြီးတကားပြောတာမြန်တယ်လေမြန်တယ်လေဘုန်းကြီးမမြန်ခင်ဗျားတို့နားလေးတာဘုန်းကြီးတက်တည်ပြမယ်ခင်ဗျားတို့ကျွန်တော်လူသားမှန်စကားတခုံးပြောရေးအေးတဲ့တဲ့ငါးတန်ဘောရုခဏံမှာညီတော်အနာရှစ်ခုံးပြောနေတယ်ညီတော်အနန္ဒတခုံးပြောရင်ဘုရားကိုယ်တော်မတက်ပြင်းတဲ့ညာတော်သင်္ခဘုရားရှင်ကိုယ်တော်16ခုံးပြောနေတယ်ဒါပေမဲ့ခင်ဗျားတို့လူသားမှန်စကားတခုံးပြောရင်ဘုရားကိုယ်တော်မရ16ရှိလीတရား28ခုံးပြောနေတယ်အဲ့ဒီနီးတဲ့20လေးသိရင်ကုဋေ60ဘုရားတသိအကြီးအတွက်ကျွတ်ကျွတ်တော့ကေချောတနာသွားတာခင်ဗျားတို့နလေးကြီးတွေပြန်ဘယ်လိုလုပ်မလဲကျွတ်တော့ဝမ်ကေချောနိုင်မယ်လေတဲ့ဘုန်းကြီးများနာလားခင်ဗျားနားလေတာအမှန်မဲလားဟုတ်ဗလားဖះတဲ့နဲ့ဖះ128ခုပြောမှာဘုန်းကြီးတခွန်းနဲ့ပြောတော့ခင်ဗျားတို့ဟောပြောပေးနေတာဒီတရားနဲ့ဘုန်းကြီးများနလေးများနလေးနဲ့ကိုနားလေတာအမှန်ယူရမှာပေါ့သူတို့ဘောပေါက်ထားပါအဲ့ဒါလေးမှတ်ထားလားခင်ဗျားတို့ကျွတ်တော့လူသားမန်းနေစကားတခွန်းပြောရင်ဣရတဲ့ငါးရံဘောဓုခန္ဓာမူတဲ့ညီတော်အနန္ဒကရှစ်ခွန်းပြောနေတယ်။ညီတော်အနန္ဒစကားတစ်ခွန်းပြောဘုရားက16ခွန်းပြောနေတယ်။ဒါပေမဲ့ခဲကျိုးတို့တစ်ခွန်းပြောဘုရားက16ရှိတယ်128ခွန်းပြောနေတယ်။ဒီလိုလေအဲ့တော့ဘုန်းကြီးမြန်မြန်နဲ့ပြီးတော့ပြီးတယ်နော်လုံးဝမသွားဘူး။ဒီလိုလေခင်ဗျားတို့နားမပတာတော့ဒါသေးချနေတာပဲ။ဒီလိုတော့ပေါက်ထားပါဒါမှတရားတွေကအစီနှစ်တရားတွေတည်းပဲအသုံးချမယ်တရားတွေတည်းပဲသမလေးရွှေဘုံကဒကာကြီးတယောက်ကလျှောက်တယ်တခြားသောဆရာတော်တွေဟောတဲ့တုတ်တန်တရားနဲ့အရှင်ဖျားတို့ဟောတဲ့သစ္စာတရားနဲ့ဘယ်လိုခြားနာပါသလဲဗျာတဲ့ဒကာကြီးလို့တုတ်တန်တဲ့သူများအကြောင်းနေနားလျားတာလို့တတ်တာတရားဖြစ်စေပြီးမှကုသိုလ်ရတာဘောလို့သစ္စာတရားကကိုကြောင့်ကိုနားလျားတာမဲ့ဖို့ရဖို့ရည်ပဲလို့အဲ့တော့မဲ့ဖို့ရတဲ့တရားတည်းမျိုးကုသိုလ်ရတဲ့တရားတည်းမျိုးဒကာကြီးကြိုက်တာရွေယူခမရတို့လည်းကြိုက်တာရွေယူဒီလိုတော့ပေါက်ထားပါသူကျွတ်တန်းဝင်တဲ့တရားမှသစ္စာတရားမှလည်းအခြားမရှိသစ္စာမသိပါနဲ့မိသူတူတော်မှာတော့တပန်းတက္ကရာကအနာကညာနာအရိယာဖြစ်ကိုထုံသမကြီးဒီလိုဒီဒါပေမဲ့ပုရုသင်ကရိယာတွမြောက်သိကျင်တာစီလွမြောက်နိုင်တာစီသစ္စာတရားတစ်မျိုးပဲရှိသည်ဧကယံတော်ယံဘိက္ခုမဲ့ကောကိုအယံမဲ့ကောဤသစ္စာသိဖို့အားထုတ်ရတဲ့မဲ့ခင်ကြီးတခုတည်းသာလင်းဧကယံတော်တကြောင်နဲ့နိဗ္ဗာန်ရောက်သည်ဩနာတိလွတ်နိုင်သည်ပုရုသင်ကရိယာလွမြောက်နိုင်သည်အဘယ်တကပိန်နိုင်သည်အကျိုးတွေကပြောလို့မကုန်ဘူးဒီလိုဘာပေါက်ထားပါအဲ့တော့ကျူမရခန္ဓာပေါ်ဒီမှာသမှုတရားကလုတ်ပေးတာဒုက္ခသစ္စာကြီးပဲအဲ့ဒုက္ခသစ္စာဘယ်မှာကြီးခန္ဓာမှာကြီးဘယ်လိုဒီအဲ့ခန္ဓာကြီးဘာကြောင့်냐ဟုတ်လားမသိတဲ့ကုသိုလ်တွေပြုလို့ရ
မနေ့ကပြောခဲ့တယ်ခင်ရင်အပယ်လေးပါလိုချင်ရင်အိုနာသေးတနည်းပြန်အပြည့်ဟုတ်ပလားခင်ရင်အပယ်လေးပါလိုချင်ရင်အပြည့်တရမယ်လိုချင်လို့အထုရအပြည့်တရနေတာပြက်တာပြက်မှမသိလို့ဗောမသိတာအဝိဇ္ဇာဗောဒါပေတန္တရဘေကစားအဝိဇ္ဇာကစားတန္တရဘေကစားတန္တရဘေရမဆုံးဖျားပွင့်မဆုံးပါသူတို့ဗုဒ္ဓဂယာမှာဘုရားပွင့်တယ်လို့ဆုံးမမလားကိုတန်ကြရဆုံးမလားကိုဝမ်းနဲ့ပါညံတော်ဘုရားပွင့်မှာဆုံးမှာတလားညံတော်ဘုရားပွင့်မလားခက်ခဲရင်းရင်းလားခန္ဓာတွေညံသွင်းကြည့်နေ ਉ မလားဘာမြင်အောင်ကြည့်ရမယ်ခန္ဓာတွေညံသွင်းကြည့်အပြက်မြင်ဝမ်းနဲ့မှာညံတော်ဘုရားပွင့်နေပါပြီအဲ့ဒါဆရာတော်ဘုရားတင်ရမှာလေဟုတ်ပလားညံတော်ကဓာတော်ခန္ဓာရစေတီခန္ဓာစေတီထိုက်တယ်လို့အာထုံနေရတာဟုတ်ပလားဒီချိန်ဒီခါမှာလူကြီးသူမတွေဆိုရင်မိတွေမြစ်တွေကလာပြီးကြော်မဲ့ဆိုရင်လည်းအရောကြော်ခံတိုင်းနေပါပြီဝမ်းနဲ့မှညာတော့ဖျားမှာမပွင့်ပါမတဲ့ထိုက်ပြီးတော့မိမ့်မင်းကြီးအကြော်ခံနေမဲ့ဆိုရင်ဟုတ်ပလားအပြက်ကြီးကြော်ရတယ်အတူတူပဲဘာမှအကျိုးမများဘူးအပြက်ကိုမြင်တဲ့ညာကိန်းတဲ့အချိန်လေးကြော်ခံမှခင်ဗျားတို့အဖို့တမ်းမတော့သားတွေသိမိတွေမိတွေမြစ်တွေကဂရင်းဝါလာကြလို့လာကြော်မဲ့ဆိုရင်နေဦးနေဦးဆိုပြီးတော့တရားလေးနှလုံးသွင်းလိုက်ပါအောင်တရားလေးနှလုံးသွင်းလိုက်ဘာအောင်ဘာမြောင်နှလုံးသွင်းမယ်ဟုတ်ပလားဘယ်တရားနှလုံးသွင်းမယ်အပြက်မြောင်အဲ့ပြက်တရားဘယ်မှာရှိတို့တရားရှာခန္ဓာမာတွေတရားရှာခန္ဓာမာတွေခန္ဓာထဲမှာဘာတရားတွေရှိအဲဓမ္မတရားတွေ့တဲ့တရားဆိုတာခန္ဓာတွေညံသွင်းကြည့်လို့အပြက်တွေ့ရင်ဟုတ်ပလားဒါတရားတွေ့တာအစ်စ်ပဲဓမ္မတရားရှာခန္ဓာမာတွေတရားခန္ဓာထဲမှာဘာတရားတွေရှိသူတို့နားလေတာပါဒါမှမဟုတ်ဒီအပြက်တလုံးကိုတစ်ချိန်တစ်ခါမြင်ရတာဒီဟုတ်လားမမြင်ပါမလားအသက်တရားရှည်ရတဲ့ပုံတော့မြတ်တယ်ဆိုပဲသူတို့တွေဒါမှယောဇဝတ္တတံဇီဝေအပပံဥဒရယပြန်ဧကံဇီဝတံတေယောပါတတဥဒရယပြန်ဖြစ်ပြက်နပြမမြင်ပါပဲတရားအသက်ရှည်တည်တဲ့ဒီဖြစ်ပြက်ဉာဏ်ယုတ်နေတဲ့ကိုဖြစ်ပြက်ဉာဏ်ယုတ်နေတော့အမှန်မြင်တဲ့ဉာဏ်တည်တဲ့ပြည့်တရားတာမြတ်သက်ရှိရသောတစ်ချက်စံမြတ်သက်ရှိရသောလောကလူရောကောင်းမြတ်သာသီမြတ်စွာဘုရားမိန်ကွန်းဒီတလူတွေကြိုးစားရမှာခမတွေတို့ကဒီသစ္စာတရားဟောကြားဆုံးမတွေ့တဲ့ဆရာကဥပဒေတဲ့ဆုံးစည်းဖို့ဆိုတာအမတန်ဘုံကံပါရမီကြီးပါမှာကိုတွေ့တာလည်းနော်ကိုကောင်းလို့လည်းမဖြစ်သေးဘူးနော်ကိုကခမတွေရွေးချယ်တာရမှာတော့ဘုရားကိုယ်တော်မြတ်ကြီးယထာဘုဒ္ဓဉာဏသတ္တပရိသီတဘောယထာဘုဒ္ဓဟောတာမှာကခန္ဓာပဋိစ္စသုံးပါသမုပ္ပါပဋိစ္စသမုပ္ပါကအကြောင်းပဋိစ္စသမုပ္ပါပါဏအကျိုးဟုတ်ပလားတူရှိလို့ပြတာအကြောင်းကပဋိစ္စအကျိုးကသမုပ္ပါခန္ဓာပဋိစ္စသုံးပါးအကြောင်းကျိုးတင်ပြတတ်တဲ့တထာဆရာကောင်းသမားကောင်းမျိုးကိုပရိသီတဘောမရရရှာဖို့ကြမေဝရသီကကြနှခွန်သောစကားမှပြောတဲ့ဗျာတခွန်းနည်းနဲ့အမှန်မျိုးလေးရှိတယ်ဗျာဓာတ်ရအပြင်44ချိန်အလားတူတွားချင်း1992ချိန်တာမန်လေးရည်ချင်းဗျာကိုရမဲ့ဒါတော့မမာရန်ရဒီပြင်နှုံငါးသောနှစ်ပေါင်း2500ကျော်တောင်ကမှနုံမကနှစ်ပေါင်း2500ကျော်တုန်းကတော့မှတလောက်ကြီးအရေးတကအရေးကြီးလို့သူ့လက်ထက်သူ့ခါကာလာတော့တလောက်ကြီးမှားတန်းတော့မှားရသေးတာပဲဒီနေ့ချိန်ကားဆိုဘုရားကိုရမဲ့နုံနမှုတော့နှစ်ပေါင်း2500 60နဲ့ရှိသွားပါပြီပူပြီးကလာဆရာမပဲမသိဘူးပူတော့ရေးမကြည့်ပေးဘူးလားရေးကြည့်ပါလားဆရာမတွေ့ဖို့ကပူတော့ရေးမကြည့်ပေးဘူးလားရေးကြည့်ပါလားလောကီလိုလောကလိုဆရာမတကသီတို့မတို့တပွားတခါသေးပါအပင်မြောက်ပါဘူးလောကုတ္တရာဆရာမသွားမသိရင်သီတို့လည်းမဆုံးဘူးအပေရောက်လို့လည်းမဆုံးတော့ဘူးကိုကျိုးနဲ့မဆိုးလို့ဒီလိုလေးဓမ္မတချို့လေဘုန်းကြီးတို့ပါမတော့ပြောစရာအကြောင်းမယူပေါ်သူ့ပါရင်မိလိုက်သူ့သိညာအစင်တန်းလည်းသူဖြစ်နေကြတာလေကိုဓမ္မတရားလိုက်တယ်တရားလိုက်တယ်ဆိုတာကိုညာအစင်တန်းရှိသူအားလို့ဆိုတာကိုတရားလိုက်စားကြဒါပါပဲညာနေတဲ့ဘုကညံ့ညံ့နေတဲ့တရားပွဲမျိုးရောက်ကြဘင်းမှာပေါ်ညာမြင့်တဲ့ဘုကမြင့်တဲ့တရားပွဲမှာရွေးချယ်ပြီးတိတိကလာနာကြအထုကြဘင်းမှာပေါ်ဒီလိုဒီဒီတက်ကမှလွဲ့လွဲ့ပြီးကလာအဲဘိုးတော်စီတပည့်ခန်းနေဟာတွေခိုင်းဆရာဓမ္မတပည့်ခန်းနေဟာတွေနတ်ကတော်အလုပ်ကျပြုနေတဲ့ဟာတွေတက်တမဲ့လူလိန်လူညာတွေကိုတပည့်သာမီခန်းပြီးကလာကိုယ့်ဘက်ကိုနှင်းမောဂျူးစားနေလဲကြတာတွေဩဒါမှမရှိတတ်တယ်မသိတာခဲ့တဲ့အတော်တာသွားတဲ့စကားပါလားတော့တန်တရာဘေကစားအဝိဇ္ဇာကစားမသိတာကစထားတာမသိလေလေခက်လေလေပဲတက်မသိတဲ့တန်တရာနဲ့မသိခဲ့တဲ့ပုံကိုယ်တွေကိုခုအသိဉာဏ်လေးခင်ဗျားတို့ထည့်ပေးနေတာပဲဒါပေမဲ့မသိတဲ့နဲ့သိတာအဝိဇ္ဇာနဲ့ဝိဇ္ဇာနေရာချင်းလွဲပေးနေတာဒါသစ္စာတရားဘို့လို့အောင်မေးထားပါ
Tang ko kamera dia di diri ka, pia di diri. Telu di, tapi ni nyano ima maya bapa ni dia di diri maya ni, dia diri ma bo, aro ma hobi ma semua ni. Tapi ni nyano, ti sahaja tu lah, tamalum awi bapa ni. Tapi ni nyano sini dia asil awi bapa. Tapi ni nyano ya bo, balok bang, balok jaya juga, lebih ni kuar deh. Tapi di dia dalung dan dalung dan di, oh dia mana joji deh, ingat tu nyano bidong di. Punu noga dalung tu lah, oh dia mana joji deh. Siapa pun noga dalung tu lah, oh dia mana joji deh. พยานโน้ตว่าจะโน้ตว่าเขาเดี๋ยวมาเนี่ยจูชีเลยตุลุรีดามูเปล่าดามูจีรู้เขาเดี๋ยวมาเนี่ยจูชีเดียพี่เอาเลยลีดีจีเนี่ยกวาดเลยเดี๋ยวเดี๋ยวโน้ตเดี๋ยวโน้ตเนี่ยตีดีลีดีจีเนี่ยกวาดเลยดามูจีดีแล้วลีดีจีเนี่ยกวาดเลยดามูจีมาเลยตีเนี่ยเลยก็ตอนนั้นมาเกินเลยดามูจีเนี่ยตีดีวันนี้มาเตะไปเลยก็บอกดามูจีเลยเลยพูดดังเลยเลยช่วยดึงมือปอนดีดีมาไม่ใช่บ้ามันเลยพูดดังเลยเดี๋ยวมาบ้าบูอันดาริเบ้ เขาบอกว่าเดี๋ยวดีดีเนี่ยไม่ดีกันแต่ที่เนี่ยบ้ามันไม่ใช่อะไรเบ้อะไรยินนั่นแต่ที่เนี่ยบ้ามันไม่ใช่แต่ลูรีเดี๋ยวมันโลกีโดยเฉพาะในงานยี่ดาริกาเขาไม่จะรู้เรื่องมีมุดดอมกับตาจินตาญาเป็นมาบ่ตัวเราก็อดีตมาจ้ะรอเขาไม่จะรู้ว่าตัวเรื่องมีมุดดอมกับตาในเดียวเดี๋ยวลูรีเดี๋ยวมันโลกูจะอดีตตาละก็อายาละชีเร่ผู้หาริกาไม่ดีกันว่าว่าจะเดียนเบ็ดว่าดูไม่กังวลนิมมงจังเร่ รู้ไหมกังวลนิมมงจังเด็กบ้ามาเปลี่ยนละมีอะไรไหมเขาเดียวอะไรก็เดียวอะไรก็ได้ว่าตีบีกับจีจีเด็กช่างมาลงอาจีเนอร์เด็กเลยต้องมาคงสวยมั่งจีจีเด็กช่างมาลงอาจีเนี่ยเวลากามกงได้ก็เลยมัวเนี่ยเนี่ยพยาวิเดียวิพีดับยังโยตีมัวพยาจังเสียงเรื่องเนี่ยเนี่ยเนี่ยเลยสาวนี่นี่เสียงเนี่ยพยาวิเดียวิพีดับยังโยเด็กเขาดีจังมาบีบเอาตัวที่ดีบ้าบ้าละตีมัวพยาจังลุ่นเนี่ยเสียงเรื่องเนี่ยเนี่ยเสียงเรื่องเนี่ยเนี่ยบอกว่าบ
得了狗不过，伢子有家干嘛？那谁没撇了？也没一把五，撇不拉把呗。当当当那面，都是被那个黑人帮你拉把呗。当当当嘛没撇不了，都是光撇不，都是光这撇不没撇不拉把。得了哩，咱们可没谁撇不对面就大家呢。现在谁那边啊过一个把伢子心没得嘞？都是光撇不录音。别个都没，当然没他个了。都是光这里，当然没他，当然别的没他个了。都是光撇对劲喽。别个都没去，别就瞄过去。都是光这里，没他个他爸嘞。都是光撇对劲喽。这不都是光路好家走嘛？那得把撇对劲喽。都是把包他哇，看伢子这撇不的就大呢。这撇家了没得屋的啦。啊，对路地里嘛没地了吧？不能不按你工作，挨着这一别多没听的嘞。当不是的呀嘛，我们嘛没给呢，这一铺张路铺张路嘛，不要咱们路吧不？再走这个呢，你也吧的。当不起码的，对人的我们嘛对外面的啊铺张来的，别个人没路拉那个啊铺张的不够的路拉的，这样啊的给呢不够路拉的，这样的没给呢不拉那地他妈的啊路没去，这都我包他吧，先我先讲了，都把我包下了。给现在这边那边的要多加帮助。